राजा, वाह हा हा। Nangadwalo shwepe umwata Ijamuri lasamuri ninyamuri wisa Hata binya swa inya tute nima Hata binya swa inya tute nima Neshi jema danya uya Nile jemyane lushi nosa Mpye nini bamya wahahaha แต่ชีสิกาตัววะฮ่าๆๆเอสพีเออสตาร์วะฮ่าๆๆดูชิเปียวดูชิโนสตาร์เวรุยอุยอ่ะเอ้โชยาจิงนี้ป่ะเนี่ยโอเคเดี๋ยวเดี๋ยวเมียวลิงส่งจ้างนี่แหละเฉิงคาลิโอยောက်ชิโลลาอีป่ะเนี่ยครับป่ะครับเนี่ยมาๆหาตะฉิเตมีบะปิดูเมียด้วยโอเคชอบีดิเซปปิเนี่ยก็เราเจอเราดูชิโน สตาร์อซีซั่นมาเว้ยมาอีกเปียเนาะเราดีซีซั่นนี้อ่ะဆိုလို့ရှင်50တဲ့ပေါင်းညောင်ရောက်စွာမို့ထုတ်ပြီးနေအဆီဇန်လေးပါမာอีกเปียเนาะဒီซีซั่นလေးကိုကျွန်တော်တို့တွေအတွန့်ရှင်အောင်လို့ထိန်းသိမ်းရတာထိန်းသိမ်းနေကြပါတယ်မှန်တယ်ဗျာမှန်တယ်ဗျာအခုလို့အားပေးတဲ့ပိသက်ရှိမှာပဲကျွန်တော်ထိန်းသိမ်းလို့ရမှာဒါပေါ့ဗျာဟောတရားအားပေးကြတဲ့ဟာသာချီသူများအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်ခ
chilu biarano. Oh, esok hari ya le, yiji barai biar. Chilu biarano. Oh, barai kau mian. Mama, mama, mama. No, di esok hari ya solusi. Lu dia no dia, dia kecicja bi solusi. Di esok hari ram tu. Okay. Ero, chilu biarano so esok hari nak gua mah, di beri nyaisi. Nyaisi barai. No, mama. Kali teri saja bu. Okay. Kali jawab kau biar. Jenolri si menjamah siapa barai? Mama. Si menjamah kali dia ro. Kandu sih ye, mose, cuci suanche ke? Suanche. Eh dua mian, seni pih seni mau jual lu pih kau barai kamera? Okey pak, okey pak. Kandu ni sih iba. Okey dia. Okey pak. Mose ni suanche. Mose ni suanche. Okey. Jenol di bawah sih masuk lu sih. Kali dia ukir apa pih? Emak pih jamah ro. Jenol ye, jenol star. Okey. Ushangi. Lucian atau sedaya champion ini. Champion ini. Okay. No, champion ini pi barai. Biarkan solusi Lucian atau mudeng macam ni. Okay. No, leh solusi dah ubah ubah macam ni. Okay. No, biarkan jenaruh sampai biar ubah macam. Okay, bah. Hada cede. Iba pi macam ni. Cilu biarkan nasi kau naga. Kan tu ni sih ye. Biar lumi miao le. Kan sah pi jawab macam ni. Thank you.
กุยกูกันทุโอเคครับครับชินญาเนี่ยกองเงินนี่ก็ฉิลุပြောတာเนาะဟုတ်แกครับครับฉิลุပြောတာนี่ပြောတာဆိုတဲ့စကားမှာလေမှန်ပါကြောင့်ฉิลุပြောတာဘာကြောင့်ပြောတာလဲဘာကြောင့်ပြောပါလဲကိုယ့်ရဲ့အတ္တမပါပဲဟုတ်တယ်တပားလူကိုတဖက်သားသူကိုတဖက်သားသူကိုဟုတ်တယ်ကောင်းစီခြင်းနဲ့ဆန္ဒကောင်းစီခြင်းနဲ့ဆန္ဒဟုတ်ဗျာဩစင်တရားစကားတွေကိုလည်းနားထောင်တက်ဖို့โอเคได้จับโลวาเลยครับเนี่ยได้ชิมโลวาเลยครับเนี่ยโอเคไอ้เนี่ยมาชิลุပြောได้สุดะสกามาเลยโอเคอภิพุพี่รอไส้ท้าก๊อกติဟုတ်တယ်เนาะตาระกาလေးတွေလည်းရှိပါတယ်ခင်ဗျာမှန်ပါကြောင်းเนาะဟုတ်ရှင်ဟိုမှာဆိုလို့ရှင်ตาระกาလေးမင်းမြက်ရဲ့ตาตาတော်လေးမင်းသားလေးတပါးဟုတ်ကဲ့ဒီသာဘာဘောကဆရာကြီးစီမှာပညာတော်တည်ပညာတော်တည်တော်တည်တဲ့အခါမှာဒီမင်းသားလေးကတစ်ခါမှာနှမ်းခိုးစားတယ်ဗျာနှမ်းခိုးစားတယ်မင်းသားလေးနှမ်းခိုးစားတော့ဆရာကြီးကခေါ်တွေ့ခေါ်တွေ့လို့ပြီးတော့ဟာတခိုးပြစ်မှာကိုစိုးတယ်လေစိုးရင်နာတော့လူလေကောင်းမှာသူ့ကိုအပြစ်ပေးတာဗောဆရာရဲ့စေတနာအပြစ်ပေးလိုက်တယ်ဟုတ်တယ်အပြစ်ပေးတာကိုသူ့ကိုမင်းသားတစ်ပါးကိုဒီလိုလူလေကောင်းမှာအချက်ခွဲရမလားအာဘင်းရဲ့သားတော်ဆိုပြီးတော့ဂုံမောက်တာဟုတ်တယ်ဗျာအညိုးရှိသွားတယ်ဟုတ်တယ်ဗျာရှိတော့သူကိုယ်တိုင်ဘေးမင်းနဲ့ဖြစ်တဲ့အချိန်မှာဖြစ်လည်းဖြစ်သူ့ရဲ့အတ္တတွေနဲ့ပြန်လဲကလေးစားခြေတော့မယ်ဆိုတော့အဲ့ဆရာကြီးကိုလေဆရာကြီးကိုလှမ်းခေါ်အဲ့ဒါကသူအချက်ခွဲမယ်ဗောအေးအဲ့ချိန်မှာဆရာကြီးကပြောတယ်ဘလို့ပြောလဲအဲ့ဒီအချိန်မှာနှမ်းခိုးစားတဲ့အချိန်မှာသူဆုံးမခဲ့လို့သာဟုတ်တယ်အခုလို့ဘယင်ကောင်းဘယင်မဲ့မင်းကောင်းမင်းမဲ့တယောက်ဖြစ်လာတာဗောကောင်းတယ်ဗျာဟုတ်တယ်ဗျာဒါပေမဲ့မဆုံးမခဲ့ရင်တခိုးလေးတယောက်ဖြစ်ရင်ဖြစ်သွားမှာဒါဆရာရဲ့ချစ်လို့ပြောချစ်လို့ပြောတဲ့ဆုံးမစကားတွေဟုတ်ကဲ့အမြဲတမ်းမဖြစ်ပါနဲ့ဟုတ်တယ်ဟုတ်တယ်ဗျာအဲ့လိုချစ်လို့ပြောတဲ့စကားတွေမှာကျွန်တော်မကြိုက်ဘူးလားဘယ်ဟာကိုမကြိုက်တာကျွန်တော်အဖေပြောတဲ့စကားကိုကျွန်တော်လုံးဝမကြိုက်ဘူးအာချက်ချင်းမိဘစော်ကားနေကြပြီဘယ်နဲ့မိဘစော်ကားတော့မိဘနဲ့မင်းအဖေပြောတဲ့စကားဘာမကြိုက်ချင်ရှိတော့တကယ်မကြိုက်ငါပြောတာငါပြောတာအဖေကကျွန်တော်ငငယ်ဦးကကျွန်တော်ကိုပြောတယ်အဲဘယ်လိုလဲချစ်လို့တားလေးတားလေးပေါ့တားလေးလို့ခေါ်တာဟုတ်တယ်လေမင်းကိုချစ်လို့နည်းနည်းလေးအရွယ်ရောက်တော့ဟေးလူလေးလူလေးလို့ပြောခေါ်တာချစ်လို့ပြောတာချစ်လို့အခုကျတော့ကျွန်တော်အဲ့ရုပ်မခေါ်ဘူးဘယ်လိုပြောလဲခွေတောင်စားလေးခွေတောင်စားလေးပဲရတာကဖြုတ်ဖြုတ်နေတာတော်လေခိုးတာဘာလို့ရှောက်ပြောနေလဲဘာလို့ရှောက်ပြောနေလဲမင်းမဟုတ်တာလို့မလို့မင်းကိုဒါအမြတ်သောတာလေးနဲ့နော်မင်းကိုပြောပြနေဩကျွန်တော်ချစ်လို့မမဆိုလို့မမဆိုတာရကတွေအများကြီးရှိတယ်ဩဆူလာစတဲ့စင်မင်းဩဆူလာသူ့ဘာသာအမြတ်သောတာတွေဟိုနောက်ဘဝထိပူးတာမှန်တယ်အဲဒါတွေကဗိုက်ပင်းတဲ့ချစ်ကြောက်ဖြစ်တဲ့တူချစ်ကြောက်ပြချစ်လို့ပြောလိုက်တဲ့စကားအမြတ်သောတာဖြစ်တယ်ဟုတ်တယ်ဟောအဲ့ဒီတစ်ထဲထဲမှာဒါတော့လုံးဝရံမဖြစ်တဲ့အတွက်တွဲရှိတယ်အဲ့ဟောလုံးဝရံမဖြစ်ဘူးချစ်သူနေအောင်ချစ်သူနေအောင်ဟောအိမ်တော်ကြီးတွေလုံးဝရံမဖြစ်ဘူးဟာရံရံဖြစ်ဟောဘေးနာပုံညာသူတို့ကြည့်ဟာလုံးဝတစ်စက်မှရံမဖြစ်ပါလားအဲ့ဒါနဲ့အားကြတယ်အားကြတာဟောအားကြတော့ဟောဘယ်လိုဖြစ်လို့ရံမဖြစ်တာလဲလို့အဲ့တော့သွားမင်းနေသွားမင်းသွားမင်းတော့အဲ့မှာမင်းမလို့သူကပြောတယ်ဟောပြောပြသူနဲ့သူနဲ့ကြိုက်ပြီးရောတဲ့ဟန်နီမူးထွက်တဲ့နေ့မှာတဲ့နေ့မှာတဲ့ဟိုကမြင်းနေတဲ့မြင်းနေတဲ့ဟန်နီမူးထွက်ကြတယ်တဲ့ထွက်တဲ့ကောမြင်းကနေပြီးတော့တစ်ချက်အမဲခြေလေးခောက်သွားခြေခောက်သွားခြေလေးခောက်သွားအဲ့မှာယောက်ျားလို့သူကဟုံးတော့မြင်းပေါ်နေစင်းစင်းပြီးတော့စင်းပြီးတော့မြင်းကိုလက်ညှိုးထိုးပြီးတခုနဲ့ပြောလိုက်ဘာပြောတော့တခါရှိပြီနော်မြင်းကိုပြောလိုက်တာပြောလိုက်တာဟာပြီးပြီနောက်တစ်ခါလဲကြတော့အဲ့မှာတက်ပြီးတော့စီးတော့ဗောအဲ့စီးတော့နှစ်ယောက်တန်ဘယ်လိုခံနိုင်မလဲနေနိုင်မလဲတနာအဲ့ဒါနဲ့အဲ့မှာလမ်းကူးလာလဲကြတော့အထပ်ပြီးတော့ခြေခောက်လဲပြောခြေခောက်လဲခြေလက်ခောက်လဲခောက်လဲဟုံးဆိုအဲ့မှာယောက်ျားလို့သူကစင်းပြီးတော့စင်းပြီးတနတ်ကိုဝုန်းသူထုတ်လိုက်ထုတ်ပြီးမြင်းရဲ့နှစ်ထည်ကိုတိတ်ပြီးတိုင်းဆိုမြင်းကိုပြစ်ခိုင်းတာအုံးဆိုလဲဝလဲလဲလို့အဲ့မှာမင်းမလို့သူကဒေါသနဲ့ထွက်တာဒေါသထွက်တာဒီချင်းဘလို့လို့ပြန်မြဲဟိုဘက်လည်းပြန်မြဲဒီဘက်လည်းပြန်မြဲချင်းလုတ်လိုက်တာချင်းဘလို့ဖြစ်တာလဲညာလို့ဖြစ်တာဒေါသထွက်ပြီပေါ့အဲ့ဒီချိန်မှာမင်းမကိုယောက်ျားလို့သူကချင်းလို့ပြောလိုက်တဲ့စကားဒီလိုဘာပြောတော့တခါရှိပြီနော်တဲ့နောက်တစ်ခါဆိုတခါရှိတယ်နောက်တစ်ခါသူပြစ်တယ်ပါဟုတ်ပြီအကောင်းပြောတာပါချင်းလို့ပြောတာအဲ့ကြောင့်သူတို့ကမပါဘူးသူတို့နှစ်ယောက်တည့်နေကြတယ်သူတို့နှစ်ယောက်တည့်နေချင်းလို့ပြောတဲ့စကားအပြုတ်သဘောလေးဖြစ်အပြုတ်သဘောလေးဖြစ်ကုန်လေဟောတို့မြင်နေရတယ်တို့မြင်နေရတဲ့အပြုတ်သဘောလေးတွေအဲ့ဒါလေးတွေစောင့်ပြီးတော့မြင်ရတဲ့အဖြစ်အပျက်ကလေးတွေတို့ကတချင်းလေးနဲ့ချင်းလို့ပြောတယ်ဆိုတာလေးသွားလိုက်ဟောတချင်းလေးနဲ့သွားချင်းလားဟုတ်တယ်သွားမယ်ဗျာသွားမယ်ဆရာ1 2 3 4ဒုက္ခဒုက္ခတို့တမ냐မြင်းသမ냐ပြောကြပြောကြပြောလေဩဩဩဒုက္ခဒုက္ခတို့
င်းမြမြင်းမြပြောကြပြောကြချစ်လို့ပြောတာနော်ဟုတ်တယ်ချစ်လို့ပြောတာနော်ဟုတ်တယ်အတို့ရဲ့ပွက်ထဲကလူငယ်တော်တော်များများဟာဟုတ်တယ်အားလုံးမဖြစ်ပါတကယ်ကိုစိတ်ကားချမ်းသာငါဘွေးလေးချင်းချင်းဆဲစုမယ်စားတော်လေးဝက်ဖွဲ့ပါဘာသာသမားမဟုတ်ပါအချိန်နဲ့ဘောလုံးဝဲလောင်းတာဟဲ့အိုးအိုးဒုက္ခဒုက္ခကိုညမြင်းမြပြောကြပြောကြဟုတ်ပါအိုးအိုးအိုးဒုက္ခဒုက္ခချစ်လို့ပြောတယ်ဆိုတာအပြုသဘောနဲ့ပြောရတယ်လေခင်ဗျာခင်ဗျာဖုန်းကြောင်တဲ့ကိစ္စကိုခင်ဗျာရှောက်ပါမယ်ပြည်ပါမင်းကလည်းငါဖုန်းကြောင်တော့ဒီမှာလိုင်းပေါ်မှာဒီလိုလေးဖြစ်တယ်အဖြစ်ပြက်တယ်ကိုပြောပြနေတာသူစောလေးနဲ့ပြောဟာရတယ်ဒီကတင်းရင်ဆိုင်ကြပြရတယ်ကြရတယ်ရတယ်မော်ရဲကြီးတွေတင်လိုက်ပြီးတွေ့ပြီးမြောင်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 အော်အဲ့ဒါကြီးကလည်းမကောင်းပါဘူးကွာအပြုသဘောပြောတဲ့ဟာကိုငါဘယ်တချင်းကိုဆိုလို့ဆိုရမှမသိဘူးပုဂ္ဂိုလ်ဟာဘာလို့ဘယ်လိုဟာမင်းဘလို့ဖြစ်လဲဟောကျွန်တော်ကကိုကလူချင်းဆိုလိုက်တယ်ငါတချင်းဆိုတော့ပါချင်းချင်းဆိုလိုက်တယ်ဟောအွန်လိုင်းချင်းဆိုလိုက်ချင်းဟုတ်တယ်အွန်လိုင်းပုံမှာချက်ကျွန်တော်ကမှသတိရတယ်ဗျာကျွန်တော်ရဲ့ချစ်သူမွေးနေဒီနေ့ဟာမင်းရဲ့ချစ်သူမွေးနေလားကျွန်တော်ရဲ့ချစ်သူမွေးနေကျွန်တော်အခုဒါဒီပြန်ဝင်လေးပြင်ကျွန်တော်သွားမလို့ကျွန်တော်သွားမလို့ကျွန်တော်ခါရဲပြင်တာဟုတ်ငါလည်းလိုက်ချင်းပေါ့ဟုတ်လိုက်ပါနဲ့မင်းတော့ကွမို့ကျွန်တော်ကဒီတန်းတော့ခင်ဗျားအဲ့ဝှဆုံးကြီးနေစင်ပါရတယ်ကျန်တော့ကျန်နေငါလိုက်ချင်းဟုတ်ဗျာစားဖို့တောက်ဖို့ဆိုအရှိရတယ်ခဏခဏဟုတ်ဗျာဟုတ်ရည်ရည်ခင်ဗျဒီဝိစုံနဲ့လိုက်ဟုတ်ပြီဩမင်းလည်းအဖြစ်ကမင်းတော့တွန့်ကြည့်ကျွန်တော်ချစ်သူစီသွားလို့ပြခင်ဗျဒီပုံစံနဲ့လိုက်ဟုတ်ပါဘူးဘလို့ခင်ဗျမဟုတ်ကြည့်မင်းစမောခင်ဗျဒီဝိစုံရဒီမှာကြာဘာကြာမကြာပေတူးနာပဲကြာပေတူးနာပဲခင်ဗျကိုချက်ပြောတာနော်အဲဒီဝိစုံနဲ့ခင်ဗျလိုက်လို့ဟာအရှိကြီးဖာဖာဘလို့မင်းဘာလုပ်နေလဲငါ့ဟာမင်းဘာလုပ်လိုက်တာတော့ဟာအပေါ်လို့နေရကုန်ကြာအမောဟုတ်ဟေးစောစောနာကန်ကြီးဆိုရင်ဟေးဘုံဘုံပြန်တော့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 ဟာဘုံဘုံဟာဘုံဘုံဟာကောက်ပါပဲကွာဟာဘုံဘုံမင်းစီကိုလိုက်မယ်ဆိုရင်မင်းမလိုက်အောင်လို့ဒါတက်တက်လောက်တာလေကောကျွန်တော်ချစ်လို့တားတော့ပါဗျာဒီပုံစံနဲ့မှလိုက်မရဘူးအဲချစ်လို့တားတော့မင်းစီကိုမလိုက်အောင်လို့မင်းကငါ့ကိုတက်တက်ဒီလိုလှုပ်လိုက်တော့ငါလိုက်လို့မရတော့ဘူးဟုတ်ပါအဲ့ကျွန်တော်တော့ကျွန်တော်တော့မသွားနဲ့ခဏနဲ့ခဏနဲ့မင်းကငါပြောစရာရှိသေးတယ်သူခဏနဲ့ခဏကျောင်းဟာမင်းကမင်းတော့မဟုတ်ဘူးခင်ဗျာခင်ဗျားကမခေါ်လို့ကျွန်တော်ဒီလိုလုပ်တာထဲမဟုတ်ဘူးငါချစ်လို့မင်းကိုမှားမလို့ကြွားလာလားကျွန်တော်ချစ်လို့ပြောတာနေငယ်လို့ပြောတာခင်ဗျားဒီဝက်စားတွေအဆင်မပြေလို့ပြောတာဟာခင်ဗျားဟာမင်းငေါ့ကွာတုံးကွာလေကွာခင်ဗျားကျွန်တော်ချစ်လို့ပြောတာဒီပုံစံနဲ့ခင်ဗျားလိုက်လို့မရဘူးကျွန်တော်မှချစ်သူရှိတယ်ကျွန်တော်ချစ်သူဟာမင်းကငေါ့ဟာမင်းကငေါ့မင်းကိုချစ်လို့ငါပြောနေတာဟဲ့ရောဒီကဲအားကျအောင်မင်းကလည်းလာပြီးချစ်လို့ပြောတဲ့စကားမင်းအမျက်တော့ဖြစ်တယ်မလို့ဘူးဟုတ်ကဲ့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 ကျွန်တော်ချစ်လို့ခင်ဗျားမလိုက်နိုင်လို့တားတာခင်ဗျားပါလို့ဟာမင်းကမင်းကငါဆင်းနေတဲ့ချစ်လို့ငါကစကားမလို့ပြောနေတာစကားမလို့ပြောနေတာမင်းကငါလာပြီးတော့ကိုကန်သူအားလေကျွန်တော်ကအခုချိန်မှာတော့ပြီးရင်ကျွန်တော်ချစ်သူနဲ့သွားတွေ့မလို့အေးလေငါလည်းပြောပုံကကျွန်တော်ယူမျိုးတွေဟာခင်ဗျားချစ်တယ်ဟာဟမ်ခင်ဗျားကျွန်တော်ချစ်လို့တားတာလေဟာဖေးဟင်ဖေးမင်းကငါချစ်လို့ငါပြောတာငါမင်းကငါ့ကိုဘာဖြစ်လို့အရင်တုံ့တာလို့ဟာကျွန်တော်ပေသွားတာကျွန်တော်လက်ကနေဒီမှာမတော်လို့ဖြစ်တာလို့ပြောတာဟုတ်မတော်လို့ဖြစ်တာဟုတ်တယ်လေအဲ့ဒါကြောင့်မင်းအမြင်ဒေါ်လာမထွက်နဲ့တော့ငါကတော့မဒီပုံစံနဲ့ကျွန်တော်ဘယ်လိုလုပ်သွားတော့ဒေါ်လာမထွက်နဲ့တော့စိတ်ကိုချော်လိုက်စိတ်ကိုချော်ချစ်လို့ပြောနေတာဒုက္ခပါတတ်တယ်ကြီးအနိုင်ကျင့်တာအဲ့ဒါဖြေကြီးမင်းကဘယ်မင်းသားနဲ့တူလဲသိလားကျွန်တော်အေးမင်းဟိုခန်းရရင်တော့ဒီပုံစံနဲ့ဆိုလုံးဝရည်ရောဒီပုံစံနဲ့ဆိုရည်ရောတပါဝါလဲကြောက်ခေဘယ်ခန်းလဲလောက်ပါဟုတ်ဒနေစစ်တဲ့တတိသာနောက်ဆုံးခန်းလေအော်ကျွန်တော်ပါလေညကျွန်တော်ဒရောင်းသားလို့ပြောလိုက်မဟုတ်ဘူးဒီပုံစံတောင်းစားလို့ရတယ်ဆိုတော့ဒနေစစ်တဲ့တတိသာလို့ပြောတာပါတောင်းစားလို့ရတယ်ဆိုတော့ဒီကိုချစ်လို့ငါတင်စားပြောတာအဲ့လိုမပြောနဲ့ဟေးငါတို့ဟာခင်ဗျားကမြင်မင်းရဲ့လေးကြီးဟာဖြစ်ဖြစ်အဲ့ဒါတော့မင်းများဖြစ်ဖြစ်တဲ့လေးကြီးကငါချစ်လို့ပြောတာဟာငါငါအခုရိုးရခွေတုတ်ပြီးငါငါသမင်းကနေမင်းပါပါပါကလေးလဲခွေလောက်တာလေမြင်းမင်းနဲ့လေးပြီလေအေးလေအဖချစ်လို့ပြောတာဘာလို့ကျွန်တော်ချစ်စရာတခုမှမပါဘူးဟာခင်ဗျာအဲ့ခွေပြေးတက်ကမဝယ်လို့ရှိရင်လေခင်ဗျာခမင်းကမှာအဲ့တော့ကျွန်တော်ဒီလူရှင်တော်စတားနေမြင်းမင်းနဲ့လေးပြီအခွေဆိုပြီးကျွန်တော်ကြီးညာပြတာငတ်ထူရဲ့ကိုရှင်ရေငတ်ထူရဲ့အော်
ကျွန်တော်တို့လူစုံတော်ပွဲစဉ်16မှာချစ်လို့ပြောတာလို့ပြောကောင်းတယ်အောင်မှာရှင်းပြန်ခဲ့ပြီးပါပြီမမဩဘာပဲဖြစ်ဖြစ်လူငယ်ဆိုတာနောင်ဝယ်လူချင်းပါခင်ဗျမမဟောဆိုဆုံးမှာသကားကိုနာခံစိတ်ရှိမှပညာဆိုတာရတာပါဟုတ်ကဲ့ပါအဲ့ဒီတော့ကြောင့်နောင်တစ်ချိန်မှာဖြစ်မဲ့ခေါင်းဆောင်ကောင်းနေဖြစ်ဖို့လိုပါတယ်မမခေါင်းဆောင်ဆိုတာဘရင်အောင်လို့တက်တည်မျိုးမှာတိုးတက်တာကိုမြင်အားကိုးခြင်းနဲ့ဆန္ဒကိုဖြောက်ကြောက်တိုက်ရင်ခေါင်းဆောင်မလုပ်ပါနဲ့လုပ်ပါနဲ့ခင်ဗျခေါင်းဆောင်လုပ်တဲ့နေရာမှာမဟုတ်တဲ့အကြောင်းမကောင်းတဲ့အတွေ့ဆွေးနေတဲ့ယူမတူတဲ့စနစ်တွေမြစ်ကလှန်လှန်ပြီးညံကိုထုတ်ကန်ကိုလှုပ်လို့ဒီမှာဝရိယနဲ့ရုံးကန်ထားဒါမှနောက်ဆံပြသူရကောင်းဖြစ်မှာပေါ့မှန်တယ်၎င်းဝါဒကတော့ထကြွန်လို့ကြမမှန်ဥဆောင်အောင်လာမလဲရှိတ်မှာတိုက်ပွဲဘယ်သူ့နှွှဲဟုတ်ရဲရဲရင်ရင်ဖွင့်ပစ်တာဝန်ကျင်ရင်းနဲ့ဟောလူစင်တော်စတားရဲ့ကျွန်တော်တို့ချစ်လို့ပြောတာနော်ဆိုရဲကောင်းတယ်အောက်မှာနမူနာမြောက်အောင်အမြင့်ချပြီးတော့စတားပွဲတင်ရဲ့ယူသနာပေါ့အောင်ခရီးအစကိုကိုချိန်ကိုကန်ထုခမားနဲ့ကျွန်တော်နဲ့အတူတူသွားကြပါစို့ကြာဘယ်လိုလဲကိုရခင်ဗျပထမဆုံးရှင်မင်းသားတာကန်ထုနဲ့ရှိကြီးဟုတ်ကဲ့ဗျာပြီးတဲ့တည်းမြင်တွေ့ပြီဗျာမမသူလည်းသူတို့တန်းနေတော့ကြိုးစားထားတာပဲဗျာမြင်းကြီးကြွကြွလေးတွေပဲဟုတ်ကဲ့အဖေကဘယ်လိုထွက်လာမလဲဆိုတော့မသိသေးဘူးဟုတ်ကဲ့ဟုတ်ကဲ့မတက်သေးဘူးဗျာကြည့်ကျွန်တော်တို့ရဲ့ဒီဘတ်အစည်းအဝေးကိုပံပိုးပေးတာကတော့ချောင်းဆိုးကင်းစင်ပြုံးပျော်ရွှင်ကိုနီချင်းမှာပဲဖြစ်ပါတယ်ဟုတ်ကဲ့ကိုနီချင်းချောင်းဆိုးပျောက်စေးကြီးကို1998ခုနှစ်ကစတင်ပြီးတော့ DKSH မှဖြန့်ဖြူးရောင်းချပေးနေတာခုဆိုလို့ရှိရင်နှစ်ပေါင်း19နှစ်ကြာခဲ့ပါပြီအချိန်တိုင်းတာဖြစ်ဖြစ်အများကြီးဖြစ်သွားပါပြီဟုတ်ပါတယ်ခင်ဗျာဟုတ်ကဲ့ဗျာ19နှစ်ကြာခဲ့ပါပြီအင်ဒိုနီးရှားနိုင်ငံမှာရှိတဲ့ကိုနီမက်ဖာမာဂျူတီကယ်အင်ဒစ်ထရီပေါ့နော်အင်ဒစ်ထရီကနေပြီးတော့အရေးသွေးမီထုတ်လုပ်ထားတဲ့ကိုနီချင်းချောင်းဆိုးပျောက်စေးနဲ့ရီနိုဗစ်ဟုတ်ကဲ့နော်အားစေးကို DKSH ကနေပြီးတော့ဖြန့်ဖြူးပေးနေတာဖြစ်ပါတယ်မှန်ဗျာနော်စိတ်နှမျိုးပါခင်ဗျာဟုတ်ကဲ့နော်ဖြန့်ဖြူးပေးနေတာဖြစ်ပါတယ်အဲကိုနီချင်းချောင်းဆိုးပျောက်စေးကိုမြို့မြို့ဆိုင်တိုင်းမှာဝယ်ယူရရှိနိုင်မှာခင်ဗျဟုတ်ကဲ့เนาะနောက်ပြီးတော့ကိုနီတင်းတောက်ပြီးချောင်းဆိုးပျောက်ကပြုံးရွှင်နိုင်ပါစေလို့လေသူတို့ကစုမောင်းတောင်းပေးထားပါသေးခင်ဗျာဟုတ်ပါเนาะကျွန်တော်တို့ပြိုင်ပွဲလေးဆက်ကြအောင်ပါမဖာသားချစ်တဲ့မိဘသူညောခင်ဗျာမိုးစံနဲ့စွန့်ချစ်တို့ရဲ့ချစ်လို့ပြောတာเนาะဆိုတော့ခေါင်းရောက်ကပြေလုံးလေးမြောက်ကိုလေခံစားပေးကြပါဦးခင်ဗျာသေးကြစွာဆရာသမားတွေချမှတ်ထားတဲ့အတိုင်းခုံးတော့ကိုအရှုံးမဖောက်ပဲလွန်လောက်အောင်တည်ဆိုသွားလိုက်တာအကိုဖြစ်ကွာမင်းကိုဘလို့ချီးချူပါမှမသိတော့ပါဘူးမိုးဆက်ရဲ့ဟုတ်ကဲ့ဟဲ့ဟမ်အဲ့ဒါနင်းကိုချစ်လို့ပြောတာနော်တည်တယ်လေနီးရလဲချစ်လို့ချစ်လို့အေးပါဟဲ့နီးရလဲချစ်ရလဲရဲလိုက်ပါအားရလုံးနေတာလေပိုက်လုံးနေချစ်လို့ပြောတာလေတော်တော်များဘာဒီပေါ်နေမှာမသိဘူးကိုစွမ်းကြည့်ဘူးသေးကျွန်တော်ညီကိုနဲ့ရှင်ပြိုင်မယ်ကောင်းစီလေးချစ်လို့ပြောတာနော်ချစ်လို့ပြောတာနော်ဘာလို့ပြောရလဲချစ်လို့ပြောတာနော်လို့မင်းကမင်းနဲ့ကောင်းစီမင်းနဲ့လားငါတို့ပြိုင်မယ်ကောင်းစီနဲ့မင်းကချစ်လို့ပြောတာနော်ကောင်းစီနဲ့ပြောချစ်ဟုတ်တယ်အစိုးရလည်းပြောပါမင်းပြောနေတယ်လေအမေပြောတာအမန်ကတော့ချစ်လို့ပြောတာနော်ဆိုတဲ့အဓိပ္ပာယ်က
အဖိုးဘွားနဲ့မြင်းမြင့်မိဘနဲ့တာသမီးဆရာသမားနဲ့တပည့်အကိုနဲ့ညီမအမနဲ့မောင်ဦးမေသားချင်းနဲ့အတူတူမှာများအဲ့ဒီလိုမိသားစုပတ်ဝန်းကျင်မှာအကြီးကဲများကငယ်ရွယ်သူတွေကိုဆုံးမသွန်သင်တဲ့စကားလို့ငါတော့အဲ့လိုပဲထင်တယ်တန်ဖိုးရှိရတဲ့စကားပါဗျာကဲဥမာကွာဟုတ်ကဲ့မိသားစုတစုမှာငါအကြီးကဲနေရနေမယ်မင်းကငယ်ရွယ်သူဖြစ်တယောက်ဆောင်လာလုံးလိုက်လေအချိန်ပြည့်မလုံးလိုက်ဒါဆိုစလန့်တင်းသွားပြီကဒါပဲကောဒါဆိုငါအဖေမင်းကတမီဟုတ်တယ်ဗျာတမီနေရာဆိုတော့ကလိုင်းလေးကွာဟမ်ဒါပဲနော်ဟုတ်ပြီဟဲ့မီဗျာဖေဘာလဲပရိုလေးဒုက္ခပဲဖဖီစမီးကမတော်လဲသူလေဖဖီရဲ့စမီးကဖဖီကိုကြောက်ကြောက်ခံနေတာဘာလဲလေအဲဒီစကားတော့ကျွန်တော်ပြောတာဗောဖေဖေဖေဖို့တုံးပါအဲ့လိုခင်မမီဘူးလို့ပြောတာဖေဖေကိုဘာမှမတုံးနေတာနေရာလေးဖေမသိဘူးလားအားလေးကိုမသိဘူးအဲ့ဆိုတပီတို့ပြောပြမယ်တပီတို့ဖေဖို့မှာတပီတို့ခင်မှာပုံတဲ့စကားဖေဖေကိုဖီဖီမေမေကိုမွေးမွေးမမကိုကြတော့မွတ်မွတ်ကိုကြီးကိုကြတော့ကူကြီးညီလေးကိုကြတော့ညေညီမလေးကိုကြတော့ညာလေးဒီစမီးဆိုတာလေတမီးတမီးကိုပြောတာဖေဖေရောမသိဘူးလားအားလုံးညိုနေရှောက်ရှောက်ခတ်နေတာပဲဖေဖေခင်လည်းမမီဘူးစက်ညစ်တယ်စက်ညစ်တမီးလေယူလိုက်ပါနော်လေယူလိုက်เนี่ยเราเลี้ยงไว้อยู่มาเลยสิ้นเหยียดน่ะเลี้ยงน่ะบาไทนุ่นอภิลาชัดลูกแกท้าเลยบาโดคุณน่ะหนีไปละบามันเลสมีอ่ะมันเลดูเอ้ยมันเลดูเนี่ยมองยาดูเนี่ยปะเด็นดูเนี่ยล้มนี่เนี่ยชังมองดูเว้ยลูกสมีอ่ะไม่รู้ดูว่าไงရှင်บอฮะตักแกซิซ่าไปไหนเนี่ยเพิ่มบงสกาวาโลပြောနေတော့ပြပြရလေนี่เพิ่มบงสกาပဲตกแกရှင်ဟာကက်ซิอ๋อเอ้ยมาเอ้ยมาท้าเลยบาတော့ဟဲ့ตมี่ซีพีพีตมี่นี่เนี่ยเบ้มาบ่บ่เลยเออดีนี่สนิ้นขนเลยพีพีเนี่ยสนิ้นเพชรสนิ้นตะนิ้นเลยพี่ตะนุ่นนี่ชิชิเนี่ยเนาะงาโดดไล่มาเนาะสนิ้นนี่ก็จะจับได้พีพีตื่นแล้วนะไอ้หูด้าไปจ้ะพี่รองทีมดามีตมี่อ่ะนี่สมี่อ่ะพี่โดดเสียชีก็สั่งบ่าจ้องหมดเลยอ่ะดีนี่จ้องบ่อยอมมาเลยสมี่อ่ะสมี่ติงเงินจี้โหมงแล้วหวยจ้วยมาสุบิสมี่อ่ะโดดละแกล่ะอ่ะพีพีเสียสมี่หมกโต๊องมันโหมกโหแกกระนั้นกระนั้นโอเคชิดเด้พี่นี่ชิดเนาะเอ้ยบายๆพี่หมกโต๊องมันติงเงินจี้เนี่ยเลยပါပြီပါလေအတောင်လေးတော့ပြီလေဟုတ်တယ်ပြီကျွန်တော်ကနိုင်ငံတော်စီလို့ပြောင်မယူသွားရောက်ဟုတ်တယ်ပြီပြောပြီကဘလော့ပေးမယ်ပြီပြီလေတငယ်ချင်းတွေများတယ်သိရမလားရကြတိတငယ်ချင်းတော့မြေကလေးတငယ်ချင်းတော့များလက်ခါချင်းတမီကိုပြီပြီ9000တော့ပဲပြီပြီရဲ့နော်9000 9000နဲ့ဘာပြီပြီရဲ့ငါပေးမလားရပါတယ်ပေးမယ်ကိုတမီကြောင်လည်းရှိတော့ပဲပြီရဲ့မချင်ဘူးလားတမီချစ်တယ်ပြေးပေးဘလော့ဘလော့ပြီလားဘလို့ဘလို့ကလုံးကြီးပြင်းနေတယ်ပြပေးမယ်ရုပ်ဒီမှာအဲဒီကောင်ကြီးချမ်းနေဟာအဲ့ဒါကြောင့်ကလုံးကြီးဖြစ်တာဒီမကြီးဝါလဲမိလားလို့ဒီကောင်ဒါနဲ့သမီးစီးပြီပြီတိရဖေဖေမအောင်မယ်မာပြီပြီတမီးမတဲ့တာနေမစားနဲ့အကက်ဆင်ပန်းညာမသွားနဲ့အကက်ဆင်ကြီးတာမထားနဲ့အကက်ဆင်ရုပ်ရှင်မကြည့်နဲ့တော့အကက်ဆင်သွားကြည့်တော့တဲဖို့ကောင်သွားမလေးသမီးကဘိုးကင်တော်လုပ်ပြီးသွားပြီဒါမှမဟုတ်ဘာဘိုးကင်လောက်တာလေမဟုတ်ဘူးသမီးတင်ငယ်ချင်းနေနဲ့ညာသာစားဖို့တော့ဟိုတယ်ပါသမီးဘိုးကင်လုပ်ပြီးသွားရင်အဲ့ဒါကိုကြွားလာပြီလေလို့ရှင်းလို့ဖေးရစိတ်ဘူးလို့ပါတို့ပါလေပြပြဆစ်ချောက်ပါသမီးတို့ပြပြပါပြပါသမီးကဒီချစ်တာသမီးမဟုတ်ဘူးလေအခုတော့ကိုကိုကနေတော့ပြပြလေပြပါပြပြသမီးသွားမယ်တော့ပြပြเออไอ้ก็ตัวตะบี้ชิคร่านนี่หรอตะบี้ก็ไปอกูโหลนี่เปียวสู่ย้ายแน่นี่ล่ะตะบี้ก็ชิโหลเปียวด่าเหรออ๋ออะเราตะบี้ตีมาเด้เนี่ยเปียวนี่ล่ะก็สู้ต่อดิเอ๊ะอีซียูเอ๊ะมันน่ะมาเปียวแกตะบี้อ่ะ3ญาติ4ญาติเอ๊ะบ่าไอ้บ่าตั้วไอ้ตั้วแค่เนี่ยตะมาตั้วไอ้มาเลยโอ้เนี่ยทีนี้ก็สมีพยาวตั้วน่ะมาตั้วลูกพี่เอ๊ะเออโหลบ่าตะบี้สมีตั้วพี่เอ๊ะตั้วๆตั้วน่ะนะเอ๊ะบ่าเอ๊ะบ่าเอ๊ะบ่าทีนี้ก็จ้ะโหลเมย์อ่ะงาเสียโอ้งาตะเป้ผิดตั้วพี่งาเสียเอ๊ะเลยเอ๊ะไม่ได้ลงมั้ยลงพี่เนาะအဟုတ်ကဲ့ကဲဒီမေးပြောတော့မှာဗာကိစ္စဆရာရကျွန်တော်ပြန်ပွဲဝင်ရလို့ပါဆရာဟုတ်ရထားထားဟာလေမင်းဒီစင်မှာအားသာပြန်ရောမုံစားဝင်ပြန်ပြီကျွန်တော်မုံစားလည်းပြန်ပြီအမီထိုးလည်းပြန်ပြီထုတ်စည်းထိုးလည်းပြန်ပြီလေဆရာရအဲ့ဒါမင်းလည်းပြန်ပွဲလာလုံးလုံးလိုက်တော့လုံးလိုက်တော့ကျွန်တော်အားလုံးမအောင်အဲ့ဒါကမင်းကဘာပြန်မှာလဲပြောကျွန်တော်ဒီကျွန်တော်ဒီလူရှင်တော်စားကျွန်တော်ပြန်ရလို့ပါဆရာအဲမင်းကလူရှင်တော်စားပြန်နေတာများဦးတဲ့ရိုးစီမှာဂိုက်သွားလုံးလိုက်ဒါဆိုကျွန်တော်အစောကြီးပြန်ပြီပေါ့နော်အေးပေါ့မင်းအောက်စုတင်ပြုတ်ပါအားကိုးပါဆရာရွေးပြောနေတာဒီမှာသိချင်မလားလူရှင်တော်စတာပြိုင်မယ်ဆိုရင်အဓိကအရေးကြီးဆုံးအချက်တွေကစိတ်ရှည်တီးခံလမ်းကြောင်းမယ်မောင်းရံမော်တော်ကားကားမောင်းနေနဲ့ဟန်ဖုံးမပြောအရက်တည်တာတောက်စားပြီးတော့ကားအောင်မောင်းအောင်တာဝန်ရှိတဲ့ရင်ထင်းရင်းများကတာဝန်ရစစ်ဆေးတဲ့အခါမှာမိဘကပြေလဲဆိုပြောဆိုဆက်ဆံပြီးအစစ်ဆေးလဲခံနိုင်ရမယ်ဟာဟေးရယ်ရယ်ဘာလို့ပြောလို့မရသိဘူးလူရှင်တော်စတာတန်ပြီးတော့ရာကောင်းတယ်လည်းကနေတာမဟုတ်ဘူးလူရှင်တော်စရာပြန်နေလို့ပါငါငါမဝရထားတယ်မမင်းရတယ်လူရှင်တော်စရာပြန်နေတယ်တိတယ်တိတယ်ဟာဟိုကနည်းနည်းမဝရတတယ်ဗျစရာပြန်မှုအတွက်အဓိကအရေးဆုံးချက်တွေမှတ်ထားပါဟုတ်ကဲ့ပထမဆုံးချက်အဝိစာတတ်တည့်ရရှိရဆရာဟေးကျွန်တော်ဒီစုံမရှိရဆရာဒါအကောင်းဆုံးပဲအဆင်ပြေပါဒါမင်းကိုယ်ပိုင်ဟုတ်ရမဟုတ်ဘူးဒါဆရာအခုမျိုးထုတ်ပေးတာအတော့ရတယ်ဆုံးဆရာဆရာရတယ်ဟုတ်ကဲ့ဒုတိယချက်ဟုတ်ကဲ့ခွန်းတော့စုံနိုင်ရမယ်ခွန်းတော့စုံနိုင်မယ်ဟုတ်မင်းခွန်းတော့စုံနိုင်
ဆိုတော့စုံနေတဲ့ဆရာရေဘုမဟုတ်တော့ကျွန်တော်လည်းမသိဘူး။ပြန်ဟုတ်တာမဟုတ်တာပါတော့ဆိုလိုက်ကျွန်တော်ဘယ်လိုဆိုอ่ะမင်းပါဇာတွေရရှိတော့ခုနကတော့ဘုပြောင်းဆိုလိုက်ကွာဖြစ်ပါမလားဆရာရေအဲဖြစ်တယ်ဖြစ်တယ်ဆိုဆက်အဲ့ကျွန်တော်လို့လည်းဆိုမဆရာရေဆိုကွာဟုတ်စံနော်မောင်ချာဒုက္ခရောက်ပြီမောင်ချာဒုက္ခရောက်ပြီလားမတတ်တဲ့လူကိုမသိတဲ့လူကဆရာလို့တဲ့ကွဲမမတော့တန်တရားဘာသူအဲ့ငါတို့လည်းတန်တရားလေးအောင်မဟုတ်ပါဘူးဆရာတို့လူနဲ့လက်ဆိုဆိုမင်းတို့လည်းဆိုတာငါရွေးဆိုနေလို့ဟုတ်လို့မဟုတ်ပါဘူးဆရာအဲ့စိတ်နဲ့ကျွန်တော်ဆိုတော့မသိရင်ပြန်ကောပြန်ပြန်သွားရအောင်ဆရာတိတ်ပါဘူးဆရာအဲ့လိုမျိုးတို့ပါတယ်ဆရာမင်းပြန်ပြန်မင်းတို့ဆရာအခုလို့ໃຊ້ປົກຢູ່ສູ່ນີ້ເດສູ່ລະເພິ່ນເສຍຊິດລູບອກລະຈົນຕິດແລ້ວນາເລເອວ່າເອວ່າອັນສຸດແລ້ວປີ້ຍົກກໍໂອເຄເສຍກະຫາພະພະນາວແດອຍຈີແຈຈະແຈຍິໂອເຄຍັນນະບີ້ຍັນນະກັນດາໂອເຄເສຍມີຍັນນະກັນດາສ້າງຈີເສຍໃຫ້ກະລົງແຈໂອເຄເສຍເອມີສໍມິດໂຕລະຊິເລລະດໍເດດໍເດໂອພິຍັນນະບີ້ແດຫາຊິລໍລໍລີ້ປີ້ແດລະບໍຈະປີ້ຈີນະກໍເອເອດີນີ້ບໍ່ຍັນນະປີ້ວ່າສົງຫຼົ່ນທີ່ນະລະບໍ່ນີ້ດົກຫະເລບໍ່ສັດບາເສຍတို့ဒီဖြတ်ရပြန်မဟုတ်လားဆရာအေးမဆိုးပါမိုက်ကျွန်တော်တို့မစ္စတာပြန်ကိုတော့အဓိကချက်ကိုပြောအောင်ပြောပါဆရာနော်ပြက်လုံးကောင်းမွန်ပါဟုတ်ပြက်လုံးစမ်းတက်ကဟုတ်ကဲ့ပြက်လုံးရဲ့အပေါ်မှာရည်မှုမရည်မှုဆိုတော့တိတ်ရဲကြီးတယ်အဲ့ဒါတွေအလုံးမင်းဘက်ကတာဝန်ယူပြီးလှုပ်ဆိုင်နိုင်မယ်ဆိုတော့မင်းဆရာတပည့်ပြေလက်ခံပေးမယ်အဲ့တော့မပူနဲ့ဆရာကြီးစိတ်ချဆရာအေးကျွန်တော်ဒီလူရှင်တော်စကားကိုတိုင်မယ်ဆိုတော့ဟိုတကူကူရအောင်ရမယ်ဆိုတော့ခံယူရကျွန်တော်မရှိတယ်ကောင်းငါလွယ်ကြီးကွာနောက်ဆုံးပြကျွန်တော်ကိုကုန်ပြောမယ်အနည်းဆုံးတော့ဒီကျွန်တော်ဒီကိုနေလေးဘူးလို့ကျွန်တော်ရအောင်ရမယ်ဆရာဘယ်ကြီးရတဲ့ကြီးလာတဲ့ကွာဆရာဒီကျွန်တော်ဘာလို့ရတာလဲဆရာကြီးကောဘယ်ချက်ကြီးလဲဆရာမင်းကဘယ်လက်ရှိလက်ပြောနေတာမဟုတ်ဘူးကျွန်တော်မသိတော့မင်းဆရာအခုလို့ရိုက်နေတယ်ဆိုမင်းချစ်လို့ပြောတာပါကွာချစ်တယ်ဆရာဆရာဆက်စစ်တာအေးပါအေးပါမင်းကတို့လောက်တက်ပြောပြောပါဆရာမင်းဒီလူရှင်တော်စတာပြိုင်မတော်ဝယ်ပြီးတာမင်းရရတဲ့ဆူချင်းဝင်တို့ပွဲတိုင်းပွဲတိုင်းမင်းငါးစီယူလာပေးရမယ်စိတ်ချပါဆရာကျွန်တော်ယူလာပေးရမယ်မင်းမထားတော့မထားပါဆရာအေးပါအေးပါဟုတ်ဆရာဟေးဒါနဲ့ကျွန်တော်အဲ့စကားတွေဘာဖြစ်လို့ပြောနေတာလဲဆရာငါအကျိုးတွေဆက်မလို့ပြောတာပေါ့ကဟာချစ်လို့ပြောတာမဟုတ်ဘူးလားချစ်တာတော့ငါချစ်မယ်အကျိုးတွေအရင်ဆက်ကမှာကွာအေးတော်တော့ငါလည်းမင်းချုံလို့တခုလောက်ပြောပြပါလေငါတို့အင်မီနာတာမီနီအောင်အမေလုပ်တဲ့လူကတမီကိုဆုံးမနေရတယ်အဲ့လိုမျိုးစာလေးနဲ့ပေလေးနဲ့ပဲဗျာဟုတ်လေလုံးဆောင်ပါမှာမင်းတက်တာဒီတူတူတည်းရရမှာလားငါရတယ်လေအေးရရမင်းငါအဲ့ဒါလေးကိုရှေ့ကတိုင်ပေးအမေလုပ်တဲ့လူကတမီလုပ်တဲ့လူကိုဆုံးမနေတဲ့ပုံစံမျိုးငါအမေနေရပြောပေးမယ်โอเคစဉ်းစားပြီနော်အေးအော်စမယ်စတာဝင်မူရေတတနာပဲ့ပြီတုံတင်ဆုံးမတာကိုနားထောင်လဲမှာတမီလေးရဲ့ဆွချပါအမေရဲ့တမီအမေစားကနားထောင်ပါမယ်အမေအေးပါတမီရဲ့အေးပါတာဝင်မူရေချာတာအတာကျိုးရလားတကူရအောင်လေသမီးအောင်မြန်မာနိုင်ငံနှက်ဖျားဖို့လိုက်ဖို့ပဲမသိလား။အမေရသမီးရရန်ကုန်မှာကဲနေတာ။သမီးကလိုက်ခဲ့ပါ။နေရာလေး။ကဲပြီးရောဆိုလိုက်ကားတော့မှာပေါ့။အေးပါ။တာဝင်မူရေလုံးဝတင်တိသမီးရှင်။မင်းကလေးဆိုအဆောက်အအုံရတိတိပပရှိရတယ်နော်။ဆက်ချပါအမေရသမီးတော့လာပူကြမလို့ပါဘူး။အေးပါအေးပါအေးပါ။တာဝင်မူရတချောင်းဝင်တုဒီခေကြီးကအတုပတိတိတ်ပေါ်တယ်နော်။အဆောက်အအုံရအတုမခိုးမိစေနဲ့။ဆက်ချပါအမေရ။တာဝင်မူရတချောင်းဝင်တုအမေပြောမရနော်ညီရောတူနဲ့တူမှာနော်။အေးပါ။ဘာလဲဘာလဲအမေ။ချေမ။အဲ့လိုချေမောပြောတာ။သမီးကကြောက်ပါတယ်ဆိုမှာပဲ။တော်ဝေတော့တာဝင်မူရေတင်းစကားမဆက်ကြီးငတင်းနဲ့ဖြစ်နေတယ်ဆိုဟဲ့မဟုတ်ပါဘူးမေရအဲ့တော့အရင်တော့ကပါအခုသေးကျမနေပြတ်သွားပြီဟုတ်ပါလေတာဝင်မူရေနောက်ပြစ်တဲ့ဂျွားရက်ကกินနေပါလားနင်တို့တော့မိတယ်လို့ပြောတယ်နော်ခါခါတဲ့ပါမေရမဟုတ်လို့မေရတော်ဝေတော့တာဝင်မူရေချာရှေးတော့တော်တော်နင်တာငါမကြားချင်တော့တာဝင်မူရေချာဝစ်စနှလုံးပေါက်တာကဲတားမြိုင်လေတမီးရှိရတော့တော့အမေပါလိုက်မယ်ဟေးဟာဘာလို့ဒီကောင်ကမပြတ်ပဲစတဲ့လို့ရောဟုတ်တယ်ဘောဆောင်ကြီးကမြချစ်လို့ပြောတာနော်ဆိုရဲခေါင်းစဉ်အောက်ကရဲစရာပြက်လုံးလေးများကိုဒီခဏဒီအမျှပါပဲဟုတည်တယ်မြတ်တတ်တယ်မြတ်မှတ်သားတာမြတ်ရာအလုံးကိုဘိုးဆက်စွမ်းချစ်ကြီးကိုနှစ်ယောက်ကတင်ပြလိုက်ရပါကြောင်းချစ်တော်တာရှင်အပေါင်းတို့ခင်ဗျာကိုရဲတွေခွေရခင်ဗျာပြောပါပါကြီးပါဗျာမှန်တယ်ဗျာကလေးတွေဇွဲမလျှော်ဘူးဗျဟုတ်ကဲ့နော်တက်ဆွမ်းသမ ्या တော့အမှုပြင်လာလေးရဲ့ဟိုတက်တက်ကိုတော့ပြေးလာပြေးသွားတယ်ဗျာမှန်တယ်မှန်တယ်ဗျာလူရှင်တော်နာခက်ခဲ့ကျေပွင်းနေမှန်တယ်ဗျာနော်ဒီကျေပွင်းလေးတွေကျွန်တော်တို့အားကိုရမှာဒါမှကျွန်တော်တို့ရဲ့လူရှင်တော်တက်တန်းအတွန့်ရှင်ပါလေးဗျာမှန်လိုက်တာဗျာနော်မြမရိုးရအမှုပညာဖြစ်တဲ့အတွက်အတွန့်ရှင်ဖို့လိုပါတယ်ဟုတ်ကဲ့ဗျာဒီကလေးတွေကထိန်းသိမ်းဆောက်အောင်မှာတို့ရဲ့ဒီပညာပိုင်းနဲ့ဆိုရင်ဒါတော်တော်လေးကိုအားရဖို့ကောင်းပါတယ်ဗျာဟုတ်ကဲ့ဗျာနော်ဒီဘက်အစီအစဉ်ကိုပံ့ပိုးပေးတာကတော့ချောင်းဆိုးကင်းစင်ပြုံးပျော်ရွှင်ကိုနီတင်းမှာပဲဖြစ်ပါတယ်ဟုတ်ကဲ့ကိုနီချင်းချောင်းစိုးပျောက်စေးကြီးကို1998ခုနှစ်ကစတင်ပြီးတော့ DKSH မှချန်ပြူးရောင်းချပေးနေတာခုဆိုလို့ရှိရင်နှစ်ပေါင်း19နှစ်ကြာခဲ့ပါပြီကိုရီချင်းချောင်းစိုးပျောက်စေးမှာ
60 million အရေနဲ့အလွယ်တကူတည်ဆောင်ထားနိုင်တော့အိတ်ဆောင်တက်ပလက်ပုံစံမျိုးဆိုပြီးနှစ်မျိုးရနိုင်ပါတယ်ခင်ဗျာ။ဟောဟုတ်ကဲ့ဗျာ။ကုန်ဒီထဲမှာချွတ်တလိပ်ကိုခြေစီနိုင်တဲ့အရှင်နဲ့ချွတ်ခတ်ထုတ်ရလွယ်ကူပြီးလေချောင်းကိုချောမွေ့စေတဲ့အရှင်တို့ပေါင်းဆက်ပါဝင်တဲ့အတွက်တလိပ်ထွက်ချောင်းဆိုးခြင်းအမျိုးမျိုးကိုတက်တာပျောက်ကင်းစေပါတယ်ခင်ဗျာ။အဲချောင်းချောက်ဆိုးခြင်းအေးမိတုတ်ကွေးကြောင့်ဖြစ်သောချောင်းဆိုးခြင်းရာသီအခုပြောမှာဖြစ်တတ်တဲ့ချောင်းဆိုးဝေဒနာမျိုးမျိုးနဲ့လေချောင်းရရရင်ချောင်းဆိုးခြင်းချွတ်တလိပ်ကိုပါအလွယ်ကူခတ်ထုတ်နိုင်တဲ့အတွက်ချောင်းဆိုးခြင်းအမျိုးမျိုးကိုလွယ်ကူစွာတက်တာပျောက်ကင်းစေပါတယ်။မှန်ပါဗျာ။ဒါကြောင့်ချောင်းဆိုးခြင်းစဉ်ပြုံးပြော်ရွှင်ကိုနေတယ်။ဟုတ်ကဲ့ပါခင်ဗျာ။ဟုတ်ကဲ့နော်။ဒါတော့ဒါကျွန်တော်ရှိတော့အခုတော့မစင်းရောက်လာပြီ။ကျွန်တော်ရောက်လာတာကတော့နောက်ဆုံးရှင်ပြန်သွားတဲ့ကလေးများနော်။တော်ပါဗျာ။ခလေး69မှတောင်ရတယ်ဗျ။ဝမ်းသာစရာပေါ့ဗျာ။ကျွန်တော်ရှိတော့ကန်တူးရှိစုစုပေါင်းရမှတ်ဟွန်းတရားရှင်းပါပါခင်ဗျာဒီစီစဉ်လေးอ่ะဟုတ်ကဲ့အခက်ဖြတ်နေကြတဲ့အလူကြီးများနေပြီးတော့ကလေးများကိုဒါဝေဖန်ပညာပေးမဲ့အစီအစဉ်လေးပါမှန်ပါဗျာဥပမာနေပြီးတော့ကလေးများကိုတွင်တင်ဆုံးမပါအောင်ခင်ဗျာအားလုံးမင်္ဂလာပါအဲကိုကန်ထူးနဲ့ကိုရှိတော်တော်လေးကောင်းလာပါလေပြည့်စက်အတွက်ဂျင်းထဲကိုတစ်ခုခုရအောင်ပို့နိုင်ဟာသားတွေမှာလည်းအားလုံးစင်းလုံးကြောမဖြစ်ပေမဲ့ထိရောက်တော့ပို့တာမှုကိုပြည့်စက်တွေကိုရောက်ပါလေဒီထက်ပို့ပြီးစူးစမ်းပါအောင်နောင်ပွဲတွေကြတော့ပို့ကြက်လာမှာနော်အဲ့ဒီဘက်မိုးဆက်နဲ့ညီလေးဆွမ်းချစ်ကောင်းပါလေညီလေးတို့နောက်တစ်ခါလေကြတော့ဘာဖြစ်လာလဲဆိုတော့လက်ရှိဝါသဘာနဲ့ရှင်လာတဲ့ခါမှာပြက်လုံးအုပ်ခံနှစ်ဖွဲ့လုံးကောင်းတယ်သို့တော်လေသားတို့ရဲ့အရွယ်နဲ့သားတို့တိကြတဲ့အသိနဲ့ဒီဘက်အကိုကြီးတွေတိတဲ့အသိကကွာတယ်ကွာတော့အမှတ်လေးတွေကွာပါတယ်အဲ့ဒါကြောင့်မို့သားတို့အခုလိုလိုက်နိုင်တာကိုပဲအရန်တော်လာပါပြီဒါမဲ့အားမရပါနဲ့ဆက်ကြိုးစားကြပါဦးဒါလေးပြောချင်ပါလေကျေးဇူးတင်ပါလေကျေးဇူးပါပဲဟုတ်ကဲ့နော်ဒီခါကျတော့လေကလေလူအဲလေကလူအဲလေကလူဥပေါ်ဟုတ်ကဲ့မိတ်ရှိပါဦးခင်ဗျဆိုမောင်ကန်ထူးနဲ့အရှိလက်ရှိချန်ပီယံနေပေါ့နော်ဘိုးကမှပြောသလိုတိုးတက်လာပါလေဒီဘိုးလေးတော်တော်ကြည့်ကောင်းတယ်ချန်ပီယံချန်ပီယံမဖြစ်ရမှာလေကြိုးစားမှုပေါ့ဘာပြောပြောဝရိယအကျိုးကကန့်ထောက်ဝတိုးပါလေကြိုးစားမှုလေးအရာအမှန်လေးလည်းမရလားဒီဘက်ကသားတို့ကတော့အားငယ်စရာလည်းမလိုဘူးဘာဖြစ်ဖြစ်ကိုကမျက်နှာတည်းလည်းဖြစ်တယ်ဒီစင်ဘောလည်းခုမှစတက်တယ်အဲ့တော့ခုလိုချန်ပီယံနဲ့ပြိုင်ဝင်ရတာဘ ഹു တုဒ္ဒါပေါ့ဘာပြောမလဲနှုတ်ထဲကနွားအခွေးလေတဲ့သားပညာရေးစီးဘူးပါဘယ်သူနဲ့ဖြစ်ဖြစ်တွဲပါဘာဖြစ်ဖြစ်မမနာတရားမထားနဲ့ရတဲ့သူရှိမှယူအဲ့တော့လူပေါင်းစုံနဲ့တွဲလာတော့ပညာပေါင်းစုံရတယ်စင်ပေါင်းစုံတက်ပါလူတကာနဲ့တွဲရင်အသိမျိုးစုံရတယ်အဲ့ဒီအတွက်ဒီပုံမှာပြန်ပြီးတော့ကိုကပြန်ချပြန်လိုက်အဲ့တော့သားတို့ကအားနည်းနေနေတာဘ ഹു တုဒ္ဒါပေါ့နော်ပြေလုံးလေးတွေအားလုံးကောင်းပါလေမင်္ဂလာပါဒီကကြတော့ဥမှုတွေဟုတ်ကဲ့ဟုတ်တယ်ဇီအောင်လေးဝတ်ထားတယ်ဥမှုဇီအောင်လေးတွေ့တယ်ဥမှုတွေဇီမှုတွေဝင်လေးတွေကိုလည်းပညာပေးစကားလေးပြောပါအောင်ခင်ဗျကိုဘမရောက်သွားတဲ့စကားလည်းကောင်းပါတယ်ဒီကကျွန်တော်ငွေချင်းကိုပေါ်ဦးပြောသွားတဲ့စကားလည်းကောင်းပါတယ်ဒါပေမဲ့စကားတစ်လုံးတော့ကျွန်တော်မကြိုက်ပါဘူးကလေးတွေကိုနှုတ်ထဲကနွားဆိုတော့အပေါ်မှာရက်နေတယ်လူက6ယောက်ရှိဟမ်ကျွန်တော်ကအလေရဖြစ်လကားအကျွန်တော်အကိုကြီးတငယ်ချင်းနော်ဖြစ်မှာဆိုလို့အဲ့ဒါမှပြောလိုက်စာဘောချန်ပီယံတွေ့ရတော့ဘယ်သူမှပြိုင်စရာမလိုပါဘူးကိုဂုံနဲ့ကိုဒရက်ကိုပဲပြန်ရအဲ့တော့ရက်နေလို့မကွက်မရသူတို့ကရက်နေလဲအကြောင်းမရှိဘူးအဲ့တော့ငါညီတွေရက်နေလို့မရဘူးကြိုးစွာကြိုးစားရမယ်အာငါတော့မိုးဆက်တို့စွမ်းချက်တို့နိုင်လိုက်ပြီဘယ်နဲ့လဲတွေ့တယ်မဟုတ်လားမလုံသွားမှတော့ကိုကိုသွားအထင်မကြီးနဲ့နော်အဲ့တော့ရက်နေတဲ့လူကဘယ်မှမရောက်ตัวนี้มากูหลูยินเนี่ยเนี่ยยောက်มาโหว่าတော့ဒါကျွန်တော်သားเนี่ยကျွန်တော်တပည့်ပါမညာပါဘူးဘာဖြစ်လို့လဲကောင်းရင်ကောင်းတယ်လို့ပြိတ္တကလည်းချီမြောက်มาဟုတ်လားတရားတငယ်ချင်းတွေကလည်းကြည်မနေပါဘူးဟုတ်လားသို့တော့သူတို့မှာလူအပ်ချက်ကခေါင်းထဲမှာစားဖြစ်လူနေတာဗောနော်ဒါပါပဲအားလုံးကျေးဇူးတင်ပါတယ်ကောင်းပါလေဗျာဟုတ်ပါဘူးကျေးဇူးတင်ပါတယ်เนาะဒီခါကျတော့စုပေးမဲ့ဆီစဉ်ဖြစ်ပါတယ်အဲ့တွေကိုလူချင်းမှာတာဝန်ရှိလူချင်းမင်းစုပေးဖို့စဉ်းမောကြွားပါလို့ဖိတ်ခေါ်ပါတယ်ခင်ဗျာအားတရားလက်ဆောင်ပစ္စည်းများပေးရချင်းမြင်ပေးတဲ့ကွန်ရီကွန်မတီကိုအထူးပဲကျေးဇူးတင်ရှင်ဒီတစ်ပတ်တော့ဒီမျှနဲ့နားပြစေလားခင်ဗျာအာသာပညာသွမ်းရင်များတို့တဲ့မြင်မအာသာပညာသွမ်းရင်များတို့တဲ့မြင်မအသက်ရှင်ချမ်းသာတဲ့များဟုတ်ရဲ့
ြက်ဒီနေပါမြာဝါဟာဟာဟာ SDA Astar ဝါဟာဟာဟာသူရှင်ပြော